ရေရန်တို့မိသားစုတွေဧကန်ထဲမှာအေးအေးဆေးတီတီကြည့်နေကြတော့သူတို့နောက်မှာကြောက်စရာတခုဖြစ်ပျက်ခဲ့တယ်။သူမရဲ့သမီးလေးကသပင်ပြင်ရတာဝါသနာပါလို့အိမ်ထဲမှာအယုတ်ကောင်းတစ်ခုထားပေးထားတယ်။ဒါပေမဲ့အဲ့ဒီအယုတ်ကောင်းကသူ့ဘာသာသူအသက်ဝင်လာလိမ့်မယ်လို့လည်းသူတို့လည်းမထင်ထားခဲ့ကြဘူး။ပထမအချိန်မှာအယုတ်ကောင်းကအလိုလိုလှုပ်ရှားခဲ့ပေမဲ့ဘယ်သူမှသတိမထားမိခဲ့ဘူး။ဒုတိယအချိန်မှာအဲ့ဒီယုတ်ကခေါင်းကိုတိအတိုင်းလှည့်လိုက်တယ်။သမီးဖြစ်သူကကြောက်တော်ကြနဲ့အမေစုပြေးလာခဲ့ပြီးတော့ဒီရဲကလည်းတုံ့သွားခဲ့တယ်။ဆိုဖာနောက်မှာတယောက်ရှိနေမလားဒါမှမဟုတ်ဒီအယုတ်ကောင်းကိုလှည့်လို့ရမယ့်ပစ္စည်းတစ်ခုရှိနေမလားသူတို့ကအစစ်ဆေးကြည့်ခဲ့မဲ့ဘာမှရှာမတွေ့ခဲ့ဘူးဒီယုတ်ကောင်းကိုတကယ်ပဲဘာကလှုပ်ရှားစေခဲ့တာလဲတကယ်ချင်းတို့ဘလို့ထင်ကြလဲတကယ်ချင်းတို့အမြင်ကိုကိုမမပြောပြခဲ့ပါဦးကြည့်ရှုသူစလေးတန်းကြော်ခဲ့တဲ့15စက္ကန့်မှတ်တမ်းဒီဗီဒီယိုကိုကြည့်ပြီးရင်တင်ကြပဲအိတ်ထက်ကချစ်တက်ကိုစောင့်ပြင်ပတ်ထုတ်ခဲ့တော့မှမဟုတ်ပါဘူးအဲရစ်ကာဆိုတဲ့မိန်းကလေးကသူ့အကောင့်မှာတင်ထားတဲ့ဒီဗီဒီယိုကသူ့မောင်လေးကအဖွားဖြစ်သူရဲ့အခန်းထဲမှာအတူတူထိုင်နေတာမြင်ရမှာဒါပေမဲ့ရုပ်တရက်ဆိုသူတို့သူ့မောင်လေးရဲ့ချစ်တက်ကိုအခန်းထဲမှာရှိနေတဲ့မမြင်ရတဲ့အရာတစ်ခုကအတင်းဆွဲခါလိုက်သူမျိုးဆွဲယူခြင်းခံလိုက်ရတယ်ကောင်လေးကကြောက်လန့်ကြနဲ့အခန်းထဲကချက်ချင်းပြေးထွက်သွားခဲ့တယ်အဲရစ်ကာကတော့ဒီလိုထူးဆန်းတဲ့အဖြစ်အပျက်တွေဟာသူတို့အိမ်မှာခဏခဏဖြစ်လို့တရေချောက်နေပြီလို့ယုံကြည်နေပါတယ်။မြင်ရတဲ့အရာတခုကကလေးတွေကိုရံပြုတ်နေတာလား။တင်တို့ရောအဲ့နေရာမှာဘာကိုမြင်လိုက်ရလဲ။ပြန်ကြည့်ကြည့်ပါဦး။ကိုမမပြပြပေးခဲ့ပါဦး။ဒီလိုထူးဆန်းတဲ့ဖြစ်ရမှန်တွေကိုထပ်သိချင်ရင်ဟောလို့လုပ်ထားဖို့မမေ့နဲ့နော်။အန်ဒါဆန်လို့အမည်ရတဲ့အမျိုးသားစစ်အခြေဆိုင်စကန်တို့မှာဆရာဝန်အဖြစ်လုပ်ကိုင်နေသူပါအလုံးကြောင်းဒီနေရာတိတ်ကိုပြောင်းလာပြီးတဲ့နောက်မှာသူ့ပတ်ဝန်းကျင်မှာအထူးသဖြင့်ညဘက်တွေမှာထူးဆန်းပြီးကြောက်စရာကောင်းတဲ့အရာတွေဖြစ်ပျက်နေတာကိုသတိထားမိလာတယ်လို့ညမှာတော့အန်ဒါဆန်သူ့ဇနီးနဲ့ဗီဒီယိုကောပြောနေတော့မှသူ့အနောက်ကတကားရဲ့အပေါ်မှာထူးဆန်းတဲ့အမောင်ရည်တစ်ခုပေါ်လာခဲ့တယ်အဲ့ဒါကတောက်ပရည်နဲ့မျက်လုံးတွေပါတဲ့မျက်နှာတစ်ခုနဲ့ဆင်တူနေတယ်အဲ့နောက်မှာတော့ပေါ်လာသလိုမျိုးပဲပြန်ပြီးတော့ရုတ်တရက်ပြောက်ွယ်သွားခဲ့တယ်အန်ဒါဆန်ရဲ့ဇနီးဖြစ်သူကဖုံးပြောရတော့မှအဲ့ဒီပုံရိပ်ကိုသတိထားမိခဲ့ပြီးသူ့ကိုပြန်မျိုးပြခဲ့သူကဗီဒီယိုပြန်ကြည့်ပြီးတော့အဲ့ဒီကြောက်စရာကောင်းတဲ့ပုံရိပ်ကိုမြင်လိုက်ရတဲ့အခါမှာအယမ်းကိုတုံ့သွားခဲ့တယ်ညဘက်တယောက်တည်းဖုံးပြောနေဒါမှမဟုတ်ဗီဒီယိုပြောနေတစုံတစ်ယောက်ကကြည့်နေတယ်လို့မျိုးခံစားဖို့သလားအမောင်လေးကနေစိုက်ကြည့်နေတဲ့ဒီမျက်လုံးတွေအတိတ်ဘက်ကဘာဖြစ်နိုင်မလဲဒီလိုမျိုးထူးဆန်းတဲ့ဖြစ်မှန်တွေကိုဆက်ပြီးတော့ကြည့်ချင်နေဆိုရင် channel လေးကို follow လုပ်ခဲ့ဖို့မေ့နေအောင်ဒီဗီဒီယိုကတော့ Sinus တရားလို့ခေါ်တဲ့ main တရားရဲ့နောက်ဆုံးမှတ်တမ်းဗီဒီယိုပါ။သူမကအခုဆိုရင်ဒီအိမ်ကနေထွက်ပြေးသွားပြီဖြစ်တယ်လို့ဘယ်သူမှလည်းသူမဘယ်ရောက်နေလဲဆိုတာကိုအတိအကျမသိတော့ပါဘူး။အစပိုင်းမှာတော့လက်ရှိတွေမြင်ရရုံပဲ။ဒါပေမဲ့တညမှာတော့သူမရဲ့ခွေးလေးကဘာမှမရှိတဲ့နေရာကိုကြည့်ပြီးတော့အဆက်မပြတ်ဟောင်းနေခဲ့တယ်။လုံခြုံရေးကင်မရာကိုစစ်ဆေးကြည့်လိုက်တဲ့အခါမှာခွေးလေးကဖောက်ထွင်းမြင်နေရတဲ့အနက်ရောက်အရေးကြီးတစ်ခုကိုဟောင်းနေတာပါ။အဲ့နောက်မှာထိုင်ကုန်တွေအလိုလိုရွှေ့လာပြီးတကားချက်ကြီးကလှေကားပေါ်ကိုအလိုလိုပြုတ်ကျလာခဲ့တယ်။သူမရဲ့တငယ်ချင်းနဲ့တူအပေါ်တက်ကိုသွားစစ်ဆေးတဲ့အခါမှာတော့သူတို့တငယ်ချင်းတယောက်တွေးလိုက်တဲ့အရာကအစိတ်နှောက်ယှက်ဖြစ်စရာပါ။အိမ်ပေါ်တက်မှာထိတ်ဆွဲထားတဲ့တုံချောင်းလေးဟာလူပုံစံဖြစ်နေပြီးတော့ဒါဟာမော်အတက်တွေနဲ့အမောင်တို့ထုံတဲ့စင်တာတွေမှာတုံးတဲ့အရုပ်လေးတွေနဲ့တပုံစံနဲ့ပဲဒါတောင်မှသူတို့ကအပေါ်တက်ထဲကိုဝင်ပြီးတော့စစ်ဆေးဖို့ဆုံးဖြတ်ခဲ့ကြတယ်။သူတို့အနီးကကြည့်လိုက်တဲ့အခါမှာပို့ပြီးတော့ထူးဆန်းတဲ့အရာတစ်ခုကပေါ်လာတယ်။အမောင်ထဲမှာတက်တက်ဝါလေးတစ်ခုလှုပ်ရှားနေတယ်လို့ကြည့်ရတာလူဥခေါင်းနဲ့တူပါတယ်။မီးအောင်နဲ့ထိုးကြည့်လိုက်တဲ့ခဏမှာအဲ့ဒီကိုရဲကချက်ချင်းပြောက်ွယ်သွားတယ်။ကံမကောင်းစွာနဲ့ပဲဒါဟာဒီထူးဆန်းတဲ့အဖြစ်အပျက်တွေနဲ့ပတ်သက်ပြီးတော့ဒီမိန်းလေးတင်ငယ်နောက်ဆုံးပြီးလို့ဖြစ်သွားခဲ့တယ်။သူမဟာဒီအချင်းတွေကိုဆက်ပြီးစုံစမ်းတာမျိုးမလုပ်တော့ဘဲနဲ့တခြားအိမ်တစ်လုံးကိုပြောင်းသွားခဲ့တာပါ။ခွေးလေးတွေကတကယ်ပဲလူမမြင်ရနိုင်တာတွေကိုမြင်နိုင်ခဲ့တာလား။ဒီနေ့ရောအဲ့ဒီမှတ်တမ်းထဲမှာမြင်လိုက်ရတာဘာဖြစ်မယ်လို့ထင်ပါတယ်တကယ်ဝင်ရင်လားဒါမှမဟုတ်ရှင်းပြလို့မရတဲ့တက်တော်ဝါတကောင်လားအကယ်၍အတင်သာဆန်စနီးယားနေရာမှာဆိုရင်အဲ့ဒီချိန်မှာဘာလုပ်မလဲကိုမမရေးခဲ့ပါဦးဒီလိုမျိုးဖြစ်မှန်ထိလန့်စရာတွေကိုထပ်ကြည့်ကြည့်ရင် follow လုပ်ခဲ့ဖို့အမိနေအောင်နော်ဒီချောက်ဆရာကောင်းတဲ့ဗီဒီယိုက2012ခုနှစ်တုန်းကပြည့်ရတဲ့ခုညတကောင်မှာတငယ်ချင်းစုကဘရာဇီးနိုင်ငံကနာမည်ကြီးပြီးထိလန့်ဖို့ကောင်းတဲ့ဂျူရိုဘိုလို့ခေါ်တဲ့ game ကိုစမ်းကစားဖို့အဆုံးဖြတ်ခဲ့ကြတယ်။ဒါဟာဝီဂျာပုံနဲ့ဆင်တူပြီးဝင်းကြီးတွေမမြင်ရတဲ့အရာတွေနဲ့ဆက်သွယ်ဖို့အသုံးပြုကြတာပါ။ဒါပေမဲ့လူတော်များကဒီgameဟာဝီဂျာပုံတဲ့အများကြီးပိုအနေများတယ်လို့ယုံကြည်ထားကြတယ်။ဘာပဲဖြစ်သူတို့စကစားတဲ့ချိန်မှာတော့
အစပိုင်းမှာအရာအလုံးကပုံမှန်ပဲဒါပေမဲ့နောက်ပိုင်းမှာတကယ်ကိုလေးလက်စရာကောင်းတဲ့အရာတစ်ခုဖြစ်ပျက်ခဲ့တယ်ရုပ်ထရက်ဆိုသူလိုပဲဒီမျိုးသမီးတွေကထူးဆန်းတဲ့ခံစားချက်တစ်ခုကိုခံစားလိုက်ရပြီးသူမရဲ့လက်ကိုအမြန်ပဲယူသိလိုက်တယ်ခဏကြာမှတော့တနေ့သူတွေကလည်းသူတို့လက်တွေကိုဖယ်လိုက်ကြတယ်အားလုံးကအရန်ထူးဆန်းပြီးကြောက်စရာကောင်းတဲ့ခံစားချက်ကြီးကိုခံစားလိုက်ရတာပါအဲ့နောက်မှာတော့ဖန်ကွာအလိုလိုလေးထွက်သွားပြီးတော့ကွဲသွားပါတော့တယ်အွန်လိုင်းပေါ်မှာဒီဂိမ်းကိုစမ်းကသားခြင်းစိတ်နှောက်ယှက်ဖြစ်စရာနဲ့ရှင်းပြလို့မရတဲ့ဖြစ်ပျက်တွေအများကြီးကြုံတွေ့ခဲ့ရတဲ့ဟောင်းနှွမ်းနေတဲ့ဗီဒီယိုတွေအများကြီးရှိပါတယ်ဒီဂိမ်းကိုစတင်ပြီးစနစ်တကျအဆုံးမသတ်နိုင်ခဲ့ရင်အထူးသဖြင့်ဖန်ကွက်သာကွဲသွားခဲ့ရင်ဝိညာဉ်ဟာမူလနေရာကိုပြန်မသွားတော့ပဲတေးအိမ်မှာဝိညာဉ်တွေအမြဲတမ်းချောက်လန့်သွားနိုင်ပြီးတေးဟာလည်းအမြဲတမ်းထိတ်လန့်မှုတွေနဲ့နေထိုင်သွားလိမ့်မယ်လို့ဆိုကြတယ်ဒါနဲ့ပတ်သက်ပြီးသင်ရောဘယ်လိုထင်ပါလဲဒီလိုကိုရှင်းပြလို့မရတဲ့အဖြစ်ပြမျိုးကိုရောသင်ကိုယ်တိုင်ကြည့်မှုပါသလားသင်ရောကိုယ့်အိမ်မှာဝိညာဉ်တွေနဲ့အတူတူနေရမယ်ဆိုရင်ဘာလုပ်မလဲကိုမမရေးပေးခဲ့ပါအောင်နော်ဒီလိုမျိုးထိတ်လန့်စရာပြည့်ရမှန်တွေကိုထည့်ကြည့်ချင်နေဆိုရင် follow လုပ်ခဲ့ဖို့မေ့နေအောင်